အေးမြချီနေတဲ့ခံစားမှုအသက်ကြိုက်တယ်မြောင်းညာနေတဲ့မျက်လုံးအတွက်ဗီရိုတိုခုနိုင်ငံတကာကရဲတပ်ဖွဲ့တီဝိုင်းတွေပါဝင်ခဲ့တဲ့22ကြိမ်မြောက်နိုင်ငံတကာရဲတီဝိုင်းဖွဲ့ဖြစ်ပွဲကိုအော်တိုဘာလ29ရက်နေ့က MCC ခမ်းမမှာကျင်းပခဲ့ပါတယ်။ဒီဖြတ်ဖြစ်ပွဲမှာမြန်မာနိုင်ငံကရဲတပ်ဖွဲ့တီဝိုင်းနဲ့အတူတူချိုမြို့ရဲတပ်ဖွဲ့တီဝိုင်း၊စင်ကာပူရဲတပ်ဖွဲ့တီဝိုင်းနဲ့ BNN ရဲတပ်ဖွဲ့တီဝိုင်းတို့ကဖြတ်ဖြစ်ခဲ့ပါတယ်။ငင်းချမ်းချင်းနဲ့ညညချင်းကိုပြချင်တဲ့ရွေချက်နဲ့ကျင်းပခဲ့တဲ့နိုင်ငံတကာရဲတပ်ဖွဲ့တီဝိုင်းဖျော်ဖြေမှုဟာဆိုရင်ဒီကနေ့မှာတော့စီလုံးညညမှုကိုပြသနိုင်ခဲ့ပါတယ်။ဗမာနိုင်ငံမှာကျင်းပတဲ့ရွေချက်ကတော့ကျွန်တော်တို့ဒီကျင်းပတဲ့အင်ရှင်နိုင်ငံရဲ့ကျွန်တော်တို့ငင်းချမ်းရေးနဲ့အမှတ်တင်ခဲ့တာကိုပေါ်ဆောင်မှုရဲ့နောက်တစ်ခုကတော့ဒီရဲတပ်ဖွဲ့ဝင်ချင်းချင်းပေါ့နော်နိုင်ငံတကာနဲ့ရဲတပ်ဖွဲ့ဝင်ချင်းချင်းဒါဖြစ်ချည်ရင်းနှီးမှုပုံပေါ်ရရှိဖို့ရဲ့နောက်ပြည်သူလူထုနဲ့ချစ်ချည်ရင်းနှီးမှုပုံပေါ်ရရှိစေရန်ဆိုတဲ့ရွေချက်နဲ့ကျင်းပတာဖြစ်ပါတယ်ဒါအခုလိုမျိုးကျွန်တော်တို့ဒါလမ်းလျှောက်တယ်အခုလိုမျိုးခမ်းမထဲမှာဖျော်ပြတဲ့အခါမှာပေါ့နော်ကျွန်တော်ရဲတပ်ဖွဲ့တွေအနေနဲ့နိုင်ငံတော်ရဲ့လုံခြုံရေးတာဝန်ကိုထမ်းဆောင်နေရတဲ့အခါကလည်းတစ်ပိုင်းပေါ့နော်အဲပြီးတော့ကျွန်တော်တို့ရဲ့ဒီမှာဒါပြည်သူလူထုကိုစိတ်ပန်းဖြည့်ဆည်းဖို့ပေါ့နော်ကျော်ပြင်းတင်ဆက်တာလည်းတပိုင်းပေါ့ပြီးလို့ရှိရင်ကျွန်တော်ဒီနိုင်ငံတကာရဲတပ်ဖွဲ့အချင်းချင်းမှလည်းဒါအမှုပညာတွေဖလှယ်ဖို့အတွက်ကိုစီစီလုံးလုံးနဲ့ကျွန်တော်နောက်ဆုံးအစီအစဉ်မှာ combine band မှာစီစီလုံးလုံးလေးနဲ့ကျွန်တော်ဟို၄နိုင်ငံကပေါင်းပြီးတီးတာဖြစ်တဲ့အတွက်ဒီကတော့ကျွန်တော်တို့ဒီချစ်ချည်မှုစီလုံးညီညွတ်မှုကိုပေါ်ညွှန်းတဲ့အတိတ်ပဲနဲ့ကျွန်တော်တို့တင်ဆက်ကျော်ပြင်းခြင်းဖြစ်ပါတယ်ခင်ဗျာဒီဖြတ်ဖြစ်ပွဲဟာမြန်မာနိုင်ငံကနေပထမဆုံးအကြိမ်အင်ရှင်ဖြစ်ကျင်းပခဲ့တဲ့ရဲတပ်ဖွဲ့တီဝိုင်းဖြတ်ဖြစ်မှုပဲဖြစ်ပြီးနိုင်ငံတကာရဲတပ်ဖွဲ့တီဝိုင်းတွေရဲ့တင်ဆက်ဖြောပြမှုဟာလာရောက်အားပေးခဲ့တဲ့ပြည်သက်တွေကြောင့်စီကားခဲ့ပါတယ်လူစီကားတဲ့ရန်ကုန်မြို့ကြီးမှာကျင်းပတဲ့ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့လုံခြုံရေးတွေလည်းကျွန်တော်တို့အကုန်လုံးကျွန်တော်တို့ဟိုတောက်စီအောင်လို့ပေါ့ဆောင်ရွက်ထားပါတယ်အဲပြီးလို့ရှိရင်လည်းပြည်သူလူထုကြားမှာနီးနီးကပ်ကပ်ဖြောပြတာဖြစ်တဲ့အတွက်ကြောင့်မလို့ဒါပြည်သူလူထုနဲ့ကျွန်တော်တို့ရဲတပ်ဖွဲ့ဝင်တွေဒီဒါတသားတဲ့ပေါ့နော်ဒါသားလည်းရှိတယ်ပြီးတော့ပြည်သူလူထုကလည်းကျွန်တော်တို့ဒီရဲတပ်ဖွဲ့ဝင်တွေရဲ့ဒီမဟုတ်ဖြောပြတာကိုဒါအားပေးတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ရဲတပ်ဖွဲ့ဝင်တွေလည်းဒါပျော်ရွှင်ပါတယ်စိတ်သက်လည်းတက်ကြွပါတယ်အဲဒါကြောင့်မလို့ဒီဟာလေးတွေကကျွန်တော်တို့ဒါကောင်းမွန်တဲ့ဟိုဆောင်ရွက်ချက်လေးတွေဖြစ်ကြောင်းကျွန်တော်ပြောလို့ပါ